တိုင်းသားပြည်သူတွေပြင်းပြထန်ထန်ကန့်ကွက်နေတဲ့ကြားကမြေလွတ်မြေလက်နဲ့မြေရဲများစီမံခန့်ခွဲမှုဥပဒေကိုပြင်ဆင်တဲ့ဥပဒေကိုနှလုံးဆက်ဆက်စတေမာလာဆက်နေရနေကဒီပြုတ်ပြထန်ခဲ့ပါတယ်အဲ့ဒီနောက်မြေလွတ်မြေလက်နဲ့မြေရဲများစီမံခန့်ခွဲမှုဘုတ်ကော်မတီကသူတို့ရဲ့ခွင့်ပြုချက်မရှိဘဲမြေလွတ်မြေလက်မြေရဲတွေကိုအသုံးပြုနေကြတဲ့ပုံကောင်နဲ့အဖွဲ့အစည်းတွေဟာဥပဒေတည်ပြုတ
jangja gebare, raja, mabomodembe, mielu, miele, mielu, tombu yen, tongan nanine, we dan chang, I think, chaka ya mapsi raja, mi don't swim at bidure, ubri pina beri lobima, mabodiam, a chain can the cheddigo, topian, then de lu, yosu light hour. Di ubri di jenya jetty, topola, visura dauma, through blow teethle, madejao, no? Timmy betao, or dario blue shawmale. La be form new blue pillow, pay with wallow blue dam, lesser apple ma, gunny melibo, no? The machine pit. Be that a chain gala chow lane solution. Daria, a lozema, pinina, matuia. General number ten, new uri trapolure, number ne uri pina vilung and illopolure, number don't win saw muri, uji yaw people lure, no? A di don't yet to a pinse muri, a low pima, time frame go. တမတ်တင်တယ်လို့ကျွန်တော်မြင်တယ်ပေါ့နော်ဒီဥပဒေဟာတိုင်းသားတွေလူလာနေတဲ့ဖက်ဒရယ်ဒီမိုကရေစီစံတုံးတွေနဲ့စန့်ကျင်နေပြီးတော့အစိုးရနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေလက်ရှိဆောင်ရွက်နေတဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာပါထိခိုက်နေတာကြောင့်ဖြစ်ဆွဲပြင်ဆင်ရုံမျိုးမဟုတ်ပဲအပြစ်ဖြတ်သိမ်းရမယ်ဥပဒေဖြစ်တယ်လို့လည်းဒေါ်မြေကွန်ရက်ကပြောပါတယ်အ
아라가 마음이 양공도 그도 생각해 우리 아이 우리 그그 타우스 그 보니 또 디모크레시 이거 내가 다 맞게 나게 당노 그게나가 오피고 나게 그 빠지는 게 뭐요 저는 시바이 말에 내가 타우스네 아니 사람들 타우스 타우스이 또 독학력해야 뭐 어디 가서 맨날 가자 막 나는 너무 좋아해 또 나는 너무 လေယာဉ်မြေစီမံခန့်ခွဲရေးနဲ့စင်အင်းဦးစီးဌာနရဲ့2012ခုနှစ်ထုတ်ပြန်ချက်အရမြန်မာနိုင်ငံမှာလေယာဉ်မြေဧကပေါင်း168တန်းရှိပြီးတော့မြေလွတ်မြေလဲမြေရိုင်းဧကပေါင်းကတော့တန်90ရှိပါတယ်။အဲ့ဒီထက်မှာ72ရာခိုင်နှုန်းကတိုင်းရင်းသားဒေသတွေမှာတည်ရှိပြီးတော့ဧက5တန်းကမြေလွတ်မြေလဲမြေရိုင်းအဖြစ်အသုံးချခွင့်ပြုထားပါတယ်။ကျန်တဲ့45တန်းကိုတော့မြေလွတ်မြေလဲမြေရိုင်းအဖြစ်အသုံးပြုခွင့်ပေးမထားသေးပဲ။အစိုးရရဲ့မြေလွတ်မြေလက်မြေရိုင်းများစီမံခန့်ခွဲမှုဥပဒေအောက်မှာရှိနေတယ်လို့ဒုမြေကွန်ရဲ့သုံးသက်ချက်စာတမ်းမှာဖော်ပြထားပါတယ်ခင်ဗျာကျွန်တော်ကလင်းဆက်အောင်ပါ